ရန်ကုန်မြို့အတွင်းကယထာဘုဒ္ဓတွေမှာပထမဆုံးအဖြစ်ကွန်ပျူတာစနစ်အသုံးပြုပြီးလက်မှတ်တွေရောင်းချပေးတော့မှာဖြစ်ပါတယ်။ကိုတာနိုးဝေသတင်းပေးပို့ထားပါတယ်ရှင်။ကွန်ပျူတာစနစ်သုံးလက်မှတ်ရောင်းချတဲ့စနစ်ကိုဘုဒ္ဓ55ခုမှာဧပြီလအတွင်းစတင်နိုင်ဖို့ကြိုးပမ်းနေတယ်လို့မြို့မကြီးအထာကတာဝန်ရှိသူတို့ကဒီပီပီကိုပြောပါတယ်။အဲ့တော့ကျွန်တော်တို့လက်ရှိမှာဒီ ကျွန်တော်တို့သုံးလက်စအက်ဇစ်စတင်းတိကက်တွေအသုံးနေမယ်။သူ့ရဲ့စနစ်ကတော့အသိမကွာဘူး။ကျွန်တော်တို့ဒီကတော့ပါလဲဆိုတော့ဝေသွင်းတဲ့အခြေအနေတိကက်တွေအိတ်ဇမ်လုပ်တဲ့အခြေအနေပေါ့။အိတ်ဇမ်လုပ်တဲ့အခြေနောက်ကသင်းယူတဲ့လက်မှတ်အခြေအနေအဲ့သုံးမျိုးဟာအားလုံးတူတူပါပဲ။အဲကွာဟာချက်လို့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဘာမှသိကွာဟာချက်မရှိပါဘူး။သို့တော့ Transportation karena, that's on the ibu sama karena. Macam financial service ni mah, ada tu, ni si pelawat ni mah, kemarin kita ni mah, ni ni tu kami service tu, kita ni tu kita ni, kemarin yang masa muda tu tu, masih yang ni junior ni, tu kemarin tu ada, kemarin masa tu junior tu, kita ni ada tu beli convenience ke mana, safety kerja ke ni, kalau yang ada orang tu ni je masa muda pernah ni, kalau ni kemarin ID ni ni yang kami tu ni, ni mana kita susah pernah. ကွန်ပျူတာစနစ်သုံးလက်မှတ်ရောင်းချသွားမဲ့ဘုရားတွေကတော့ရန်ကုန်မြို့ပတ်လမ်းပိုင်းနဲ့စင်ကြယ်ဘုံလမ်းပိုင်းတွေမှာရှိတဲ့ဖျားလမ်းကြီးမနိုင်လှဲတန်းအပါဝင်ဘုရား55ခုမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တာနိုးဝေပါ